အားလုံးပဲမင်္ဂလာပါဒီနေ့ကတော့မိသားစုဝင်တွေရဲ့အလောက်ကင်အကြောင်းပြောကြပါမှာမိသားစုဝင်တရားစီတိုင်းမှာအလောက်ကိုစီရှိကြတယ်เนาะအခုအဲ့ဒီအလောက်ကင်ညီအောင်းကိုပြောပြရအောင်แกကူမမောင်ရဲ့မိသားစုဝင်တွေဘာအလောက်တွေလှုပ်ကြတယ်လဲဆိုတာကိုရင်းပြောကြည့်အောင်မမောင်ကလည်းတငင်းစားတဲ့အမြင်ပါတယ်เนาะ ကဲကလေးတွေတွေးကြလာဇာမျက်နာ6မှာကဲအဲ့ဒီမှာမောင်မောင်ရဲ့ဖိုးဖိုးကဘာလို့ရတယ်လဲဆိုတော့ရှစ်နေလို့ရပါတယ်တဲ့ဖေဖေကအင်ဂျင်နီယာမေမေကဆရာမဒေါ်လေးကတော့ဆရာဝန်တဲ့ကဲနောက်တစ်ခုစဉ်းစားရမှာကသူတို့အလုံးမှာဘာတွေလို့ရတယ်လဲပေါ့ဥပမာရှစ်နေဖြစ်တဲ့ဖိုးဖိုးကဘာလို့ရတယ်လဲဆိုတော့အမှုလိုက်ရတယ်เนาะဖေဖေအင်ဂျင်နီယာဆိုရင်အင်းဆောင်ရတယ် tras aware ta ja hari amya ji shi ti de klei ro ka be ya teng ngin ne atutu taim mi mi ro byo ji ya au et dilo be memi sia ma ka ba law ya da le dolay sia won ka yo ba law ya da le so da ko san sa bi byo me no khu di bong ka le khu na ka ha ne atutu be no u le ka ta ka tu chang da ma ma ku ku ma ma ka chang tu chang da ညီလေးကတော့မူတူเจ้าသားပေါ့သူတို့အလို့မှာမလိုရတဲ့လေဆိုတာကိုဘေးကတဲ့ငင်းနေတဲ့သူတို့စဉ်းစားပြီးကြောက်ကြည့်မယ်နော်သူเจ้าသားကမလိုရတဲ့လေเจ้าသူเจ้าသားကမလိုရတဲ့လေမူတူเจ้าသားကမလိုရတဲ့လေပေါ့แกခူးကတော့တารုသမီးတို့အလဲရောက်ပြီးတารုသမီးတို့အင်္ဂါမိသားစုဝင်တွေဘာလို့လုတ်ကြတဲ့လေအဲ့ဒီအလို့ကို ဘလိုလို့ရရတယ်ဆိုတာကိုပြောပြရအောင်ပါဘေးကတငငယ်ချင်းနဲ့အတူတူပြောကြည့်ရအောင်เนาะတအားတို့တမီရောမိသားစုဆိုတော့တအားတို့တမီရောကပို့ပြီးတော့ပြီးတာဗောเนาะမိသားစုဝင်တွေကအလုပ်ကိုစီရှိကြတယ်เนาะဒါဆိုဘာကြောင်အလုပ်လှုပ်ကြတာလဲစဉ်းစားစရာပဲเนาะမောင်မောင်ဝဝနဲ့မင်းမင်းတို့ဖြေထတာလေးကြီးကြီးရအောင်မောင်မောင်ဖြေတာကတော့ ပိုက်ဆိုင်ရာပေါအလွတ်လုကြရတာပါတဲ့ဟော်ဝါကသမင်စားရပေါအလွတ်လုကြရတာပါတဲ့မင်းမင်းကတော့ចောင်းနေဖို့တဲ့တို့တို့တော့ရစလုံးဖြេរထားတာမှန်းနေนาะပိုက်ဆိုင်ရာပေါသမင်စားရကိုចောင်းနေဖို့အလွတ်လုကြရတာပေါ့သားတို့သမီးတို့ကရောဘလို့စဉ်းစားမိလဲဗာเจ้าမိသားစုဝင်တွေကအလွတ်လုအလွတ်လုကြတာလဲအဲ့ဒါကိုတေချာစဉ်းစားပြီးတော့တងငယ်ချင်းတွေကိုပြောပြပေးပါဦး ဒီနေ့ကတော့ဒီလောက်ပါပဲစဉ်းစားပြီးတော့ไลฟ์ဖြีပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျာနောက်နေ့မှပြန်တွေ့ကြမယ်เนาะ